တနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်ဗျတနင်္ဂနွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးဖတ်အောင်လေးရဲ့တပတ်စာတဲတော့ဘီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစမ်းကြီးကိုနားမစင်ဘူးမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe နေရလို့ဆိုရင် subscribe နေပြီးအားပေးကြပါခင်ဗျာလိုင်းရန် share လေးနဲ့လုပ်သွားပေးလို့မင်းတို့ကြပါမယ်နော်အားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ကြမာခြင်းဖြင့်ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကြည့်ကြည့်ဆက်လက်ပြီးတော့ဆရာကြီးထိုက်အောင်လေးရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားစဉ်အားပေးကြပါခင်ဗျာသတ္တဝိယခန္ဓာလတင်ဆက်ပေးနေတာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေတင်ဆက်ပေးတယ်။တင်းမလီသားသမီးတွေဘတ်စာတဲတော့ကတော့ဖတ်ကြားပြီးတော့မှဖြစ်ပါတယ်။တင်းမလီသားသမီးတွေဒီချိန်ဒီကာလမှာတော့မတွေးပြစ်တာကြာပြီဖြစ်တယ်။မိတ်ဆွေတွေတငယ်ချင်းတွေကြီးစားအဟောင်းတွေ EH အဟောင်းတွေပြန်လဲစုံတွေ့ရတဲ့အချိန်ဖြစ်ပါတယ်ဗျ။အဥ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်အသစ်ဝင်ချင်းဆိုင်ခန်းအသစ်ဝင်ချင်းတိုက်ခန်းအသစ်ဝင်ချင်းတွေကြုံရတဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကစစစစညပါတဲ့သူတွေကိုကောင်းချူပြီး၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအလုံးစစရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမင်းနဲ့နေတခါလေးပြောလိုက်မယ်ရှားရလာဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ့်အချိန်ဖြစ်ပါလေဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ဆယ်ရက်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျ။ရန်တယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့ဒီချိန်ဒီကာလမှာကြီးကြီးမားမားမရှိပါဘူးဗျ။ချီးရတဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့တခါတရံမှာတယောက်နဲ့တယောက်နားလည်မှုလေးလွဲတတ်တယ်အကြည်စားတန်ပြီးတော့ရံဖြစ်တယ်ဆိုတော့ကိန်းကနဲမျိုးကိုကြုံတွေ့နေရတတ်ပါတယ်ဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာအစ်စ်မြစ်တွေကြိုက်တာခဲတာတွေဖြစ်တတ်တယ်တုံကွေးယောဂါမျိုးပုံစံမျိုးတွေခံစားရတာမျိုးတွေရှိတတ်ပါတယ်ဗျ။ဒုနာဒုက္ခလေးတွေဖြစ်တတ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပတိ၄ဘတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်ဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့၄ခန်းနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်ငွေဝင်လာပါလိမ့်မယ်3,400, 3,400သိန်း40နော်ငွေ400ငွေ4000စသဖြင့်ဒီလိုမျိုး၄ခန်းကိုအကြောင်းပြုပြီးတော့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျလက်ကြီးကလာကိုညွှန်ကြားပြဆိုရမဆိုရင်တော့အစိမ်းရောင်အပွင့်လေးတွေအခက်ကလေးတွေအစင်းလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီးရမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတဲ့အောင်ညွှန်ကြားပြဆိုရမဆိုရင်တော့ကျွေးပကံများတစ်ချက်သေးကိုစပယ်ပန်း9ပွင့်ထည့်ပြီးတော့မြတ်စွာဘုရားရှင်ကတ္တူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းတဲ့ဆန္ဒတွေပေါ့တလဲလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးတော့မှဖြစ်ပါလေဗျတလဲလာသားသမီးရဲ့ယခုချိန်ယခုကာလမှာမိမိကိုအစိုးရဝန်ထမ်းတွေလောက်တာပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းတွေလောက်တာပဲဖြစ်ဖြစ်ယာတို့ကြီးတွေရတဲ့အချိန်ဖြစ်ပါတယ်ဂျမ်ပရိုမိုးရှင်းတွေတက်တဲ့အချိန်ဖြစ်ပါတယ်နေရာကောင်းဌာနကောင်းတွေရတဲ့အချိန်ဖြစ်ပါလေဗျကိုယ့်ရဲ့အထက်လူကြီးလိုပုံကိုယ်ရဲ့လည်းကိုယ့်ကိုကြည့်ရှုဆောင်မမဲ့ကိန်းကနဲမျိုးကိုရောက်လို့နေပါလေဗျအဥ္ဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမဲ့အချိန်ဖြစ်ပါတယ်အထူးသဖြင့်အိမ်ကောင်းအိမ်တန်အိမ်သစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါတယ်ဗျမိမိမိတ်ဆွေပေါင်းတဲ့အီဥေဩအောင်လို့ပါလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတဲ့အချိန်ဖြစ်တယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လူတွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမယ့်နေ့နဲ့ဒီတစ်ခါလေးပြောလိုက်မယ်ကခကကငါပါတဲ့သူတွေကိုတော့ဒ
ဒီချိန်ဒီကာလမှာတတိထားရှောင်ကြရမှာပဲဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စအမြင်မကြည်လင်တာမျိုးလေးတွေဖြစ်တတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုခွန်းတုပ်ပြန်တာမျိုးလေးတွေကြုံရတဲ့ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ရက်နောက်ပိုင်းမှဝယ်ပါဗျဂျန်နေနောက်ရက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားတော့မတွေးမိပါဘူးဗျချီရင်နဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုတူးတဲ့တယောက်တည်းဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်တယ်အထီးကျန်နေတယ်ဆိုတဲ့ပုံစံမျိုးလေးတွေဖြစ်တတ်တဲ့ကာလပါဗျကျမ်းပါရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးကိယူဆိုင်ကမှာကအစိတ်ရှိတဲ့တရားဝါတွေကြိုက်တာခဲတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဝိဇ္ဇာစာနာတမန်နောဝိဇ္ဇာစာနာတံမနောဆိုပြီးတော့တနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါတယ်။မိမိရဲ့ကံတရားအကောင်းဘက်ကိုပြောင်းလဲနေတာ 80% ရှိပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့6ကနန်းဝင်လာဖို့ရှိပါတယ်ဗျ။600လို့6000လို့6000လို့6300လို့3600လို့3600လို့ဝင်လာတတ်တဲ့ကိန်းကနန်းမျိုးကိုရောက်လို့နေပါတယ်ဗျ။တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကံတာစီရမယ်ကံခွန်လန်းကောင်းရမှာဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တက်ကြီးရွယ်ကိုတဦးကိုဓာမီလေးတစ်လက်လှူဒန်းပြီးတော့ကိုဖြစ်ကျင်တာတွေကိုလေးလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်ဆူတောင်းလိုက်မယ်ဆိုရင်အင်္ဂါသာသမိတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်အင်္ဂါသာသမိတွေယခုအချိန်ယခုကာလမှာကိုယ့်ရဲ့ရွှေမျိုးညီကိုမောင်နှမတဲကတူတွေတူမတွေကိုယ့်အိမ်ကိုလာရောက်ပြီးတော့နေတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ကောင်းတော့လာခြင်းဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ကြာရွှေဝင်လာရင်ကောင်းတယ်ဝယ်ထားအကျိုးမြတ်ရမိမိမိတ်ဆွေပေါင်းတဲ့ရစညပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူကူတွေပေါင်းဆက်ပြီးလှုပ်တယ်လှုပ်ပြီးစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမနေ့နဲ့တခါလေးပြောပြလိုက်ပါမယ်အဲ့ဒါကတော့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကြရမယ်အချိန်ဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စဆိုးစင်းမြပူပန်စရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုကောင်းကျိုးပြုမဲ့အချိန်ဖြစ်ပါလေဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးရန်ရှိလာလို့မရှိတဲ့အမျိုးသားယောက်ျားကြီးတဦးကနေပြီးတော့ကိုရန်လိုနေတာမျိုးတိုက်ခိုက်နေတာမျိုးအမုန်းပွားနေတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေ။ချီရင်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တခါတရံမှာအခန့်မသင့်ပဲနဲ့ခွဲခွာပြီးတော့အိပ်ရတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ကြောင်နဲ့တရားနားလည်မှုတွေလွဲတတ်တယ်ကိုကဖြစ်ချင်တာတစ်မျိုးသူကဖြစ်နေတာတစ်မျိုးဆိုတဲ့၃နဲ့၄လို့ကြောခိုင်းနေရတဲ့အချိန်ကာလမျိုးတွေရောက်နေတတ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရတော့သွားနာတတ်တယ်သွားကြိုက်တတ်တယ်သခုံးနဲ့ပတ်သက်တဲ့ယောဂါပါးစပ်နဲ့ပတ်သက်တဲ့ယောဂါရဲ့ဝေဒနာတွေပါးစပ်မှာအနာလေးတွေပေါက်တာအာကောင်မှာအနာလေးတွေဖြစ်တာအပူနာလေးတွေဖြစ်တာလေးကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါဘဂဝါဘဂဝါဆိုပြီးတော့တနေ့ကိုပရင်း၅ဘက်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာဘနဲ့ပတ်သက်ပြီးတော့3,900လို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 ့ဝင်လာတက်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့အဝါရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံတာစီရမှာဖြစ်ပါတယ်။တပတ်စာရရရကိုညွန်ကြားပြဆိုရမယ်ဆိုရင်တော့စမှုစာ၅ခုမြတ်စွာဘုရားရှင်ကိုကတ်လူပူဇော်ထူထမ်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတော့ပါဗျ။ဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်။ဘုရားဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။
ဘောရဘူးသားသမီးတွေဟာယခုအချိန်ယခုကာလမှာကိုယ့်ရဲ့ချစ်သူခင်သူမိတ်ဆွေအပေါင်းအသင်းချွေမျိုးညီကိုမောင်နှမတွေဒါတွေနဲ့ပူးတွဲပေါင်းဆက်ပြီးတော့လုပ်ရတဲ့အလုပ်တွေဆက်တူရှယ်ယာလုပ်ငန်းတွေစတင်ရတဲ့ချိန်ဖြစ်ပါလေလုပ်ဖို့ပေါ်လာတယ်ဆိုရင်တော့ရှယ်တင်တာလုပ်ပါအဆင်ပြေမယ်အောင်မြင်မဲ့ချိန်ဖြစ်ပါလေဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်မြည်ဝင်လာပါလိမ့်မယ်ဖုန်းကောင်းဖုန်းတန့်ဖုန်းအသစ်ဆက်ဆက် iPhone လိုအရာမျိုးတွေတောင်ဝင်လာဖို့ရှိနေပါလေမိမိမိတ်ဆွေအပေါင်းအသင်းတွေကရရလာဝပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျသတိထားမနေနိုင်နေရှိပါလေဗျအဲ့ဒါကတော့အာဣဥဣဩပါတဲ့သူတွေကိုတော့သတိထားရှောင်ကျင်ရမှာဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စစိတ်ပူစရာမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုယ့်ပေါ်မှာကောင်းပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့3ဘတ်3လအတွင်းဝယ်ပါဗျအချီရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေပါတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေကမကြာခဏဆူသလိုခရီးထွက်နေတာတို့ခရီးလွန်နေတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရင်တော့ကြီးကြီးမားမားမရှိဘူးတိုးတိုးလည်းပဲကိုယ့်ပေါ်မှာမြောက်ပင်ပြောဆိုစားတောက်ပြီးတော့နောက်ွယ်ကြရင်အတင်းတုတ်တဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သွေးစစ်ကတာမျိုးတွေကြုံရဖို့ရှိပါတယ်။သွေးကိုအကြောင်းပြုတဲ့ယောဂါတွေခံစားရတတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်အဋ္ဌံပိတမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့နုဒောပုရိဒဓမ္မသာရတိနုဒောပုရိဒဓမ္မသာရတိဆိုပြီးတော့တနေ့ကိုပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတီပြီးပြောင်းလဲနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့နှစ်ကနန်းဝင်လာပါလိမ့်မယ်ဗျသိန်းနှစ်သိန်းလို့သိန်း20လို့သိန်း100လို့သိန်း2000လို့သိန်း2000လို့စားတဲ့နှစ်ကနန်းကိုအကြောင်းပြုပြီးတော့ဝင်လာဖို့ရှိပါတယ်။လက်ကြီးကာလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်လို့အနီရောင်လို့တွဲဆက်ထားတဲ့ကာလာတွေဝစ်ဆင်ခြင်းအပြင်ကံကောင်းမှဖြစ်ပါတယ်။တဲတော့ရတရားတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုအုံး6ကြာသာရိသသမီးတွေအတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ကြတာပရိသသမီးရယခုချိန်ယခုကာလမှာတော့ခြေများနေတဲ့အချိန်ဖြစ်တယ်။တနည်းပြောမယ်ဆိုရင်တော့ခြေရှုပ်နေတဲ့အချိန်ဖြစ်ပါလေဗျ။မျက်နှာများတဲ့အချိန်လည်းဖြစ်ပါလေ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းတွေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စိန်တို့၊ရွှေတို့ဓာတ်တွေဝင်လာတဲ့အချိန်ဖြစ်ပါလေ။ယတနာပစ္စည်းတွေဝင်လိမ့်မယ်လို့ပြောရင်တော့ပုံမှန်ပါလိမ့်မယ်ဗျ။မိမိမိတ်ဆွေအပေါင်းအသင်းတွေကစညပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေအောင်မြင်ပါလိမ့်မယ်ဖြစ်ထွန်းပါလိမ့်မယ်တတိထမနေနဲ့နေရတော့ကခကကငါပါတဲ့သူတွေကိုတော့တတိထရှောင်ကျင်ရမယ်အချိန်ဖြစ်ပါလေဗျတာသမီးနဲ့ပတ်သက်တဲ့ကိစ္စခရီးလွန်နေတာလို့ခရီးထွက်နေတာလို့ကြုံရတတ်တဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်ပြီးတော့အတင့်တွေရောက်လာတတ်တဲ့အချိန်ဖြစ်ပါလေဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ပတ်အတွင်းဝယ်ပါဗျ။ရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရှိတယ်။အဲ့ဒါကမိမတက်ဦးကကိုယ်စောင့်ကြည့်နေတင်းတင်းချက်ချက်ကိုစောင့်ကြည့်နေတာမျိုးကိုတွေ့ရပါလေဗျ။အချိန်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဒီမှာတော့အပြောင်းအလဲကြီးကြီးမားမားတွေဖြစ်ဖို့ရှိတယ်။ထိုပြောင်းလဲခြင်းဟာကောင်းသောပြောင်းလဲခြင်းဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးရအောင်တော့ဒူးနာခြင်း၊ဒူးကခြင်း၊ခြေထောက်ကျွတ်တဲ့ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော်ဝိဇ္ဇာသာနာတမန်တော်ဆိုပြီးတော့တနေ့ကိုပရိ3ပတ်စိတ်ကမှာပဲဖြစ်ပါလေ။မိမိရဲ့ကံတရားအကောင်းဘက်ကိုဥတီပြီးသွားနေတာ
60 ရာခိုင်နှုန်းရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တေကနန်းကိုအကြောင်းပြုပြီးတော့ငွေဝင်လာဖို့ရှိပါတယ်တရားတို့တထောင်တို့တသောင်းတို့တသိန်းတို့တိန်တရားတို့တိန်တထောင်တို့တိန်တသောင်းတို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့အနက်ရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရရအောင်ညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုတီဟိုစီမောက်မောက်လေးထည့်တီဟိုစီမောက်မောက်လေးထည့်ပြီးတော့အမွှေးတိုင်း6တိုင်းမြတ်စွာဘုရားရှင်ကကတ်လူဘူးဆိုလှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အာရုံပြုပြီးတော့တောက်ကြတာသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်တောက်ကြတာသမီးတွေယခုချိန်ယခုကာလမှာတော့တူတင်ကိုတင်ပြောရဆိုရရှင်းရလင်းရတဲ့ကိစ္စတွေပေါ်တတ်တဲ့အချိန်ဖြစ်ပါတယ်ဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အိမ်နေရာအပြောင်းအရွှေ့တွေဂျုံရတတ်တယ်အိမ်သစ်ဝင်ခြင်းအစာဦးသစ်ဝင်ခြင်းတွေဂျုံရတတ်တဲ့အချိန်ဖြစ်ပါတယ်မိမိမိတ်ဆွေပေါင်းတဲ့နဲ့သဟနာမည်ပါတဲ့သူတွေကတော့ကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလုပ်တယ်လို့အစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိထားမဲ့နေ့နဲ့နေ့ရှိတယ်။အဲ့ဒါကတော့ပဖပပမပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါတယ်။၎င်းနေ့နဲ့နေ့ကကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရဘူးတည်တည်ချာချာစောင့်ကြည့်နေဖို့လိုအပ်ပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စဂယုစိုက်ဖို့လိုအပ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရဲ့ကြော်မှဝယ်ပါဗျရန်တဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်အမျိုးသားကြီးယောက်ျားကြီးတဦးကနေပြီးတော့ကိုယ်ရန်လိုနေတာမျိုးမုံတီးနေတာမျိုးတွေရှိနေပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အာမနာတန်းပြောရမယ်ဆိုရင်တော့ကွဲတက်ပါလေ၊ကွာတက်ပါလေဗျ၊ပြက်တက်ပါလေ၊ဆဲတက်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စေထူ၊စေတောက်၊စေကံရောက်ဆိုတဲ့ပုံစံမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်တဲ့အစာရည်နဲ့ပတ်သက်တဲ့ယောဂ၊ဥလန်းချောင်းနဲ့ပတ်သက်တဲ့ယောဂတွေခံစားရတဲ့ချိန်ဖြစ်ပါလေ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီးတစ်မျိုးညွန်ကြပြဆိုရမယ်ဆိုရင်တော့တတ္တတိဝမနုဿတန်နဲ့တတ္တတိဝမနုဿတန်နဲ့ဆိုပြီးတော့တနည်းကိုပရိ6ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့3ခန်းကိုအကြောင်းပြုပြီးတော့ငွေဝင်လာမှာဖြစ်ပါလေဗျ300လို့3000လို့3000လို့3000လို့3300လို့3300လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်လို့အပြာရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အုံးရည်တစ်ခွက်ကိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုလှူဒန်းပါအမွှေးတိုင်းတတိုင်းဖျောင်းတိုင်းတတိုင်းမှာထည့်ပြီးလှူဒန်းပါဒါဆိုရင်တော့လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းစနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်စနေသားသမီးတွေကယခုအချိန်ယခုကာလမှာတော့ပြည်တွင်းပြည်ပခီးတွေတွားတက်တဲ့အချိန်ဖြစ်ပါတယ်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စလူမျိုးခြားနဲ့ပတ်သက်တဲ့ကိစ္စအကူအညီကောင်းအဆောင်မှကောင်းနေရတတ်တဲ့အချိန်ဖြစ်ပါတယ်နိုင်ငံခြားမှာလှုပ်သွားလို့မဲ့သူတွေတင်မောသွားတက်မဲ့သူတွေအတွက်အဆင်ပြေအောင်မြင်တတ်တဲ့ကာလတစ်ခုလည်းဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တိုက်ခန်းအသည့်ဝင်လာဖို့ရှိပါတယ်ညီခွက်တွေဝင်လာဖို့ရှိပါတယ်အိမ်တွေဆောက်ရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျမိမိမိတ်ဆွေပေါင်းတဲ့နေရာတထတဒနာပါတဲ့သူတွေကိုကောင်းကျိုးပြီး၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရှိပါတယ်အဲ့ဒါကတော့ကခကကငါပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါတယ်
၎င်းနေတဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စဂရုစိုက်ပါ6ထောက်လက်ထောက်လေးတွေထိခိုက်တန်ရတတ်တဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စသွေးထွက်တန်လေးတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့12ရက်နောက်ပိုင်းမှဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မျိုးရှိတယ်။ဦးလေးလိုပုပ်ကူအဖေလိုပုပ်ကူဆရာသမားလိုပုပ်ကူလင်းယောက်ျားလိုပုပ်ကူဒါတည်းကကိုယ်တည်တည်ချာချာကိုယ့်ရဲ့အမားကိုစောင့်ကြည့်နေတာမျိုးကိုတွေ့ရပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တာယာချင်းပျော်ရွှင်ချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးရမှာဖြစ်ပါတယ်ဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဝင်းပိုက်ပိုင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တဲ့ခံစားရတဲ့ဘိုက်အောင်မယ်လီထိုးမယ်လီရောက်မယ်ဝင်းလျှောမယ်ဝင်းချုံမယ်ဝင်းပြက်မယ်ဒါတွေခံစားရတဲ့အချိန်ဖြစ်ပါဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုအောင်လေဆိုရင်တော့တမ္မတန်ဗုဒ္ဓောတမ္မတန်ဗုဒ္ဓောဆိုပြီးတော့တနည်းပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုသွားနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုးကနန်းနဲ့ပတ်သက်ပြီးတော့ဝေဝင်လာဖို့ရှိပါတယ်900လို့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 390လို့390လို့390000လို့ဝင်လာတဲ့ချိန်ဖြစ်တယ်လက်ကြီးကလာတော့အပြာရအောင်ဝတ်ပါ